ตองบงยาลิเซตองกุเนี่ยอุกระทรวงละซันตะเสงาเยพุทธะนี่ตีตะกูชีอยู่ดอเนี่ยบัลลีมอป้นเตอคันอนาจิบาติเนี่ยหอจาอะตอคนเนี่ย บุทธะเวเตยะดอขณะนี้บุทธะเวเตยะมหัจจาติกังมนาจาติกังพุทธิโรธรรมตะเวงโกอังสุตองกาถาเนี่ยพ่นเลยอ่ะอ๋อยอมมาราเตนะมาทานะมาทานะวิเสยุตวะ ดีนายาบีนัมเมญญิฏฐาตนอเตตุสยังสีนอยมราเตนะมาทานะมาทานะวิเสยุตวะดีนายาบีนัมเมญญิฏฐาตนอเตตุสยังสีนออาทานะวิเสยุตวะงาบามังหงยัมมะบังโกพุงกงชอกเสอองชงเวยะ เลเล่นเดกูอองเวอยู่กานี้ผิดต่อมุบาเวทะตองยอสีนออองสียาภิอองไตติเนบอดิญ่อศีอองบะเลนเวงายเอมันยกยันคะลุกโกตัมมะหุช่องตะคิงบงดอญ่ออองลันเตยเวอองบะเลกะนะกะตะยิมาอองไผเตปนโตมุกานี้ผิดต่อมุตออจินยัสวะพะยาติ อาตานังพุทธะหิหนังบะลังกังโกอะยังเนเฉลุมะหะโลอตุมะปรมีอะสิอิปาวงจินทันโนนิโตตะหงดีฉิตะยิลาโตมาระเตนังกะบะเมจินก้องเกตะวะเปตติยัยอองไตผู้อยู่ยีสิทยาปองเต็งปองผู้จินมะนะมิอิยะมะตวยโก ดีนายาวีจ้องไสลังไสอะยิ่มะติสันติตะญญะตะเมกะลีหลองหญะตอแลนะเมญญิฏฐาปารมีเสบงละเนจ้องสิเมญะสวาฉิเตลาแลอะยามะย่อมมะล่องมะลีอะยิ่มะอยู่ยันโยตุมานะติ้งโตโกขึ้นลงไปอะคองนิลมอ อองเจนจีอองเมนดามุกะเลยปิตอสีนออองสียาภิอองไตติเนบอดิญ่อศีอองปะเลวะงาเอมันยกยันคะลุกโกตัมมะหุช่องตะคิงบงดอญ่ออองลันเตยะอองปะเลกะนะกะตะยิมาอองไผติตนดอมูปีผิดดอมุตอโทมะสวาพะยาติ นออมังกังมาอองทีกินอองจีติ่ให้อองเมียนเหมียวพระยาตะบี้ดอโตอาสยันติตุอองยังอะเถอองลันหล่นโพอองขึ้นเมงลาอองบาสีหมู่เสยตุเพียงอองสุมัตติปิวีดอมุบาอะเสมญพระยาสยันเบอะตันตันตังอะตวะตวะอันเตหม่องยังสุยังจ่องโกมาจ่องมาจ่องอองนายะยะ ไอ้ท่านเมฆลังอภิญญาเนี่ยอองยาอองจองอองสุญญะบ้องโกเตตุเปตนะดอมุบะญัสสวะพะยาเตตุยะนิกาสะนิพพังยะติบวะตันอองโหนอกนองเวกงยองท้นดอกตะโมอองไนตะหยอกเทมบอต้องลงจ่อ่ยบ้องตีซอท่องยองนี้แก่ตอ ญาติเซ็งเปียงเปียงนี้เดอองอองสุจีเปรอมุบะอัญญะสวาพะยาอาตุอาตุพะยาพุทธะนี่มาขณะนี้พุทธวินภิญพะยาศีกรอมะอาปูโซชะยะอ๋อ ขณะนี้บุทธวินภิญปูโซชะยะอ๋อสุร
Patama, Sadawai, Poniro, Bareba, Poni, Tai, Bima, Era, Lightido, Suja. Yata bide, Barebaka, Miavare. Ladies, Yarofaya, Yibade, Konane, Botaway. Bareba, Lightido, Sola. Bonglu, Shimbe. Yonte, De. ภาวเพ็ญสัจจวะลานามิเสตตาลานับยมาโดนามิมาโดนิญญายงสุนิญญายงสุตองบังมุจองตองบังมุจองยตุนะโกยตุนะโกชุชุโสติชุชุโสติวาโสลัพเพวาโสลัพเพจ่แม่นเนเว นั่นหลูใหญ่บ่ไก่มาโกนั่นหลูใหญ่บ่ไก่มาโกแกตะกาท้วนจ่อนี้สอတော့เตียวตองลูกศีลเมจွတ်ไตตินบ้องเพิ่นเสร็จจาวะละนับเพมาโตญีญายงสู่ตองบังหมู่จอกเยตุนะโกชุ่นๆสอติวาโซละเพจ่แม่นเนเวชานิจีบิวตันติยุติน ยาเลไม่อยากหมั่นเลยเลิกถอดเด้ดาบาพุทธวินทร์สู่จาตาปฏิณีพุทธวินทร์จาตาปฏิณีพระญาณเมษรเยอะล้องတော်ปฏิปันติอยู่เด้สู่เด้อาจารย์อย่างโลเลดีสรพระญาติก็ปริตตาบังตูรอก้าวเนี่ยเซ็งลงจีนูอ๋องยีถาเป็ดแก่ เลดีสรพระญาติเยกัมปีระตะเปียจั้นโกปริตตาเนี่ยชาปี้တော့พระพี่อ๋อพระจ๋าอั้นอ้อเสียสรพระญาติยีถ่าอะดิเดมาเสียญาติอุลาเตยมาจ๋ามาจ๋ายุบปี้တော့ฮ้อลิชี้เดไม่มะเล้นหน่ายผู้สรเดเลจูชี้ยีป่าดิတော့บ้องนี่โตปริตตามาปูรอก้าวตะนะพระขมี้တော့ผิดจ๋าเดสรพระญาติดิหาอีแก้ตัวเลจูดิดุยจูดิติฏฐะดิ ยีสัตว์ดอมูจะเด้สุราหาจีญูเสียก้าวเนาะครับพระมัยมะเลนเนมุเมขึ้นเยเดญาสีมาคันดอมีตีมาเวไหนมุดีกล้วยฤทธิ์สอไอ้นี่ล่ะซั่วตัวครับเลดีสอพระญาติยีถ่าเด้กูพุทธวินจ้ะรอจีนูเสียพุทธธรรมนะปิติกูก้าวสว่าย่าอ๋อเนี่ยเสียรอพระญาติยีถ่า ဘုလို့ရှင်မင်းကျွန်းတိတ်တင်းပေါင်းခွင်းစကြဝလာနဗျာမာတို့ညီညာယုံစုတောင်းမှမှုကြောင့်ယတုနေကိုရှုံရှုံဆိုသည်ဝါဇုလဖြင့်ကြွယ်မင်းနေဝဲချမ်းမြေကြည်ပြူးပန်းတည်อยู่သည်နတ်လူငိမ့်မို့ဂိမ့်မာကိုနတ်လူငိမ့်မို့ဂိမ့်မာကိုဝါဇုလဖြင့်ကြာလာပါသည်နေမှာ လူပြည့်စင်တယ်ပြီးတော့မေတ္တာမာယာရဲ့ဝမ်းကြံတဲ့ခန့်မှာပတိတန်တေယူတယ်ဆိုပြီးတော့မောကွန်ထုတ်တာမှတ်တမ်းထုတ်တာလေးသင်္ချီနဲ့ကဘာတသိပါရမီတော်တွေကိုဖြည့်လာခဲ့လို့ပါရမီတော်တွေပြီးပြည့်ဆုံးတဲ့ဗုဒ္ဓရဲ့အလောင်းအလျာဗုဒ္ဓရဲ့အလောင်းအလျာသည်တက္ကရိနဲ့ဆိုလို့ရှိရင် ဘဂရိနဲ့ဆိုလို့ရှိရင်ဘုန်းကြီးတို့ပရိသတ်များပဋိပန္နေယူတာဟာဝါစုလန့်ပြီးဇာတာပတိလို့တော့သိကြပြီဘဂရိနဲ့ဆိုလို့ရှိရင်ဘယ်တက်ကရိဖြစ်မလဲဘဂရိနဲ့ဆိုရင်ဖွားတော်မူတဲ့တက်ကရိပါရင်ပဋိပန္နေယူတဲ့တက်ကရိဟာအလိုလိုတွေ့ကြည့်ရင်ရတယ် အဲ့ဒီဒုတိယစာပိုက်ဆက်လိုက်ရင်ဖောတော်မူတဲ့တက္ကရိပါတယ်။တန်တိယုဂဆယ်လကြာသောမဟာတက္ကရိ68ကျုံကဆုံးလာပြီးတောက်ကြနေဝဲ
ชาวเสียชีกระทรวงนั้นพี่ตั้งใจนี่ฟ้าเดือนสุดแล้วตอนนี้อยู่ได้ชาวเสียคนนี้พี่อาบอกมหาเลิกเกเรชาวเสียคนนั้นคู่นี้วันสุลาบีจาราบดีนี่มาเมื่อมาอยากวันจ่าใจคำมาได้ใส่สันดีบดีนั่นดีอยู่รอมือเด้อ อาบิลูบดีกันดิอยู่ลูบีเซงกยาดาทงสุดกุนละโซทาตองลูเชนเดินจงเทยเดินตองกุนเสจาวาลานับยามาโดเสจาวาลาเดบังวันนัดอบองเบียมาอบองลูกะไว้วอบีดอตองผังมูจาวอาทุตะเพียงดอสรุมาริมาบีกะนามินีเลียกดาวรีมานาบีกะตะจามเม ยามานบีกะตุยามานะเมตุติตานบีกะตันตุติตานะเมปรณีมีตะวะตะวะตินะบีกะตุเนมีตะนะเมสุบิรอนะมินจีเมกะอุซองบีรอนะบีฉอกฉะชีจะเดนะอะปองยามาอะปองลูกะไววอนบีรอตองผันจะ อัลลอฮ์นะตาลิตินชีเนี่ยกบาตะทินผิละเดปารมีรอฤหาปิบาบีตะคุกะลุปิซึ้งล้วยปฏิตันฤอยู่บ่าดอเลอะตินชีเนี่ยกบาตะทินผิยะเดปารมีลิตินชีสุราเนี่ยปัดเตะโลบุนญีโลปริตะปองตูรอกาวโลอาตีริจะจะผิอ๋อบุนญีโลเปียะเมซุโลชิเยเลอะตินชีสุราหา บุฑันตระอตินชีโลมะยะเมบุฑันตระอตินชีพะยะตะสุเนตะสุดุอิอะจาพะยะเสยตงเนตงญะกะบาบองหามะยีมะต่วนเนอองมะเกเดพะยะตะสุเนตะสุรุอะจาพะยะมะป่วนนอตงญะกะบาบองมะยีมะต่วนเนอองมะเกเดโทจาคิปิเลกุชิเกฮูเด เอราบุลีอตินชีขอบาเดโอ้ยโรปริตตะตบอยะเนาะดาဖြင့်เบพยานเนี่ยเบพยานดูยิอาจารย์มาลีอตินชีผิดตรงส่วนยินบุญโรอติอาจารย์ပြောยะอ๋อเบพยานเนี่ยเบพยานดูยิอาจารย์มาลีอตินชีผิดตรงส่วนยินดีเป็นกราพยานเนี่ยกุนติญะพยา บาพยาเนี่ยบาพยาทีนี้นะพยาเนี่ยคุณนี่นะพยาบาพยาโทพยาณสุตุอิอาจารย์มาพยามะป่วนเนี่ย 3 ကုန်တင်ညဖယားပွင့်ပြီးတော့နောက်တဲ့ဖယားမပွင့်တဲ့ကဘာပေါင်းသုံးညကဘာပေါင်းဟာမရှိနိုင်အောင်လာခဲ့။နောက်သုံးညကဘာပေါင်းမရှိနိုင်အောင်သွားပြီးမှမင်္ဂလဖယားရဲ့လို့တဆူလာပွင့်တယ်။ကုန်တင်ညဖယားနဲ့မင်္ဂလဖယားတို့ရဲ့အကြမ်းမှာတသိန်းချေ။နောက်တဲ့ကသောဘိတဖယားနဲ့အနောမဒတ်တိဖယားတို့ရဲ့အကြမ်းမှာတသိန်းချေ။သောဘိတဖယားပွင့်တော်မူပြီးတော့အနောမဒတ်တိဖယားမပွင့်သေးမီအဲ့ဒီကြမ်းမှာဖယား
ဖယားမပွင့်တဲ့၃ညကဘာဘောင်းဟာအသင်ချီမရှိနေအောင်ရှိခဲ့တယ်ဒီပင်ကရာနဲ့ကွန်တင်ညဖယားတို့ဤအကြအသင်တသင်ချီကွန်တင်ညဖယားနဲ့မင်္ဂလာဖယားတို့ဤအကြတသင်ချီဘောဝိဒဖယားနဲ့အနောမဒတိဖယားတို့ဤအကြတသင်ချီ နာရဒဖယားနဲ့ဘဒုမုဒ္ဒရာဖယားတို့ဤအကြမှာအသင်ချေတသင်ချေအဲ့ဒီလေးအသင်ချေတွင်ယခုဘုန်းကြီးတို့ပရိသတ်ကြားချရတာဟာဖယားအစုပေါင်း၈စုကြားရမယ်မှန်ပါဗျာဗုဒ္ဓံတရအသင်ချေကိုရေတွက်ရင်ဤ၈စုကိုဖော်ပြတယ်
အေးအချောင်းဖျားရေးတဲ့ဂျာရဲမှာဆက်ပြီးတော့ပွင့်တာဒီရှိသေးတယ်ခုနကဒီမင်္ဂလာနေ့ကွန်းတင်ညာဂျာကွန်းတင်ညာနေ့မင်္ဂလာဂျာတော့ပြီးတဲ့အနောမတဒီဂျာနာရဒနဲ့ဘဒုမုဒ္ဒရာဖျားတို့ဤဂျာဆိုတဲ့အဲ့ဒီဂျာတွေဂျာတွေမှာတော့ဖျားတဆူမမပွင့်ဒီပြင်းဒီပြင်းဖျားတို့ရဲ့အချောင်းမှာပွင့်တာဒီပြောရမှာဆိုရင် ตุมนันเนี่ยยีวรสุราพญาณสุป่นได้นะอนอมตัตติพญาป่นပြီးတော့ဘဒုမှာဖญาဆိုတာป่นได้တယ်ဒီပင်္ကရာဖญาရဲ့ရှေးကနေပြီးတော့တဏင်္ကရာမေတင်္ကရာသရဏင်္ကရာရဲ့လို့သုံးစုป่นပါသေးတယ်ဒီပင်္ကရာနဲ့ပေါင်းရင်ထိုးကဘာမှာ၄စုป่นတယ် ဒေနင်္ဂရာမေတင်္ဂရာသရဏင်္ဂရာဒီပင်္ဂရာကနောက်ဆုံးဒီပင်္ဂရာဘုရားပြင်းနိဗ္ဗာန်ပြုလဲပြီးရောသွားလျောဘုရားမပွင့်တဲ့ကဘာဒီအသိချီအနန္တတခါတဲ့၃ညကဘာပေါင်းမရည်နိုင်ဘူးတဲ့ပြီးမှဘွားဆိုကိုနေညဘုရားတဆူပွင့်ကိုနေညဘုရားတဆူပွင့်ပြီးသွားပြန်ရောသုံးညကဘာဒီမရည်နိုင်အောင်ပြီးမှမင်္ဂလဘုရားပွင့်ပါ မင်္ဂလာဘုရားပွင့်ပြီးတော့သူမနာဘုရားပွင့်နဲ့ရေဝရဘုရားပွင့်နဲ့ပြီးတော့သောဗိဒဘုရားပွင့်နဲ့သောဗိဒဘုရားပွင့်ပြီးသွားပြန်ရောမဖုရားမပွင့်နဲ့၃ညကဘာဒီအသင်္ချေအနန္တပြီးမှအနောမတ္တိဘုရားလာပွင့်အနောမတ္တိဘုရားပွင့်ပြီးတော့ဘဒုမဘုရားပွင့်နဲ့ဘဒုမဘုရားပွင့်ပြီးတော့နာရဒဘုရားပွင့်နဲ့နာရဏဘုရားပွင့်ပြီးသွားပြန်ရောတဲ့၃ညကဘာဒီအသင်္ချေအနန္တ ပြီးတော့မှဘဒုမုတ်တရာဖရာလာဖွင့်တယ်။အသင်္ချေယူဖို့ကိုဘုန်းကြီးတို့ပရိသတ်များဒီလိုသဘောချ။နော်။ဗုဒ္ဓံတရာအသင်္ချေပါတဲ့ဘုရားမပွင့်တဲ့ဂျန်းခေတ်မှာ၃ညကဘာပေါင်းမရည်နိုင်အောင်ဖြစ်ခဲ့တာ။အဲ့ဒါကိုဗုဒ္ဓံတရာအသင်္ချေလို့ဆိုပါတယ်။ဘယ်ဖရာနဲ့ဘယ်ဖရာတို့ရဲ့အကြံဆိုရင်ပြောထားပြီးပါပြီ။ တိကဘေဖရာနဲ့ဘေဖရာအကြာဒီနေ့ဘေဖရာနဲ့ကိုဋ္ဌိညဘုရားအကြာကိုကြားမှာပါဗျာနှစ်ကကွန်တင်ညနဲ့မင်္ဂလဘုရားပါဗျာသုံးကသောဗိဒဘုရားနဲ့အနောမတ္တိဘုရားကြားမှာပါလေးကအရဟံဘုရားနဲ့ဘုရားဘုရားဗျာကြားမှာပါအဲဟုတ်ပြီဘုရားလေးစုအဲရှစ်စုတို့ရဲ့အကြာ အဲ့ဒါလေးအသင်္ချေရဲ့သဘောတရားနော်အပြင်အထုလေးသင်္ချေအတွင်ပွင့်သမျှဖျားပေါင်းကိုစုပြဆိုလို့ရှိရင်တော့ဘုရားတို့ပရိသတ်ရေအာလုံးပေါင်းအာလုံးပေါင်းဘယ်လောက်ရဆက်လေးစုတဏင်္ဂရာမေတ္တင်္ဂရာပရဏင်္ဂရာဒီပင်္ဂရာကိုနေညယမင်္ဂလယသောဗိဒယအနောမတ္တိယနာရဒယဘဒုမုဒ္ဒရာယဆက်လေးစုမဟုတ်ဘူးဘယ်နှစုလား ဆယ်စုလားတဏင်္ဂရာယမေတ္တင်္ဂရာယပရဏင်္ဂရာယဒီပင်္ဂရာယလေးကိုနေညယမင်္ဂလယသုမနယရေဝရယသောဗိဒယအနောမတ္တိယဘဒုမယနာရဒယဘဒုမုဒ္ဒရာယ73စု73ပါဗျာနော်မှန်ပါလေးအသင်္ချေတွင်းမှာဘယံဘလောက်ပွင့်73စုလုံးမပွင့်ပါဘူး ဒါပြည့်ရဲ့နှစ်ပြည့်ရှိစုတဲမှာ73စုကိုနှုတ်လိုက်15စုကျန်ပါလေတဲ့ဗျာအေးကဘာ33အတွင်းမှာ15စုပွင့်သွားတယ်လေးပင်ရှိအတွင်းမှာဘုရား73စုပွင့်တယ်ကဘာ33အတွင်းကြတော့15စုကျွန်းကျန်တဲ့15စုကဟိုကဘာ33အတွင်းမှာပွင့်တယ်ဟုတ်လား ကျွန်းကျန်တဲ့15စုကဘေဖရာများပါလိမ့်မလဲဆိုရင်ဘဒုမုဒ္ဒရာဖရာရဲ့နောက်ကလာတာသူမေဒဖရာသူဇာဒဖရာပိယဒတ်တိဖရာအထဒတ်တိဖရာဓမ္မဒတ်တိဖရာတိဒ္ဒထဖရာတိတ်တဖရာဖုဒ္ဒဖရာဝိပတ်တိဖရာသိခီဖရာ ဝိသဘူဖရာကကုသန္တဖရာကောနာကမနဖရာ
กัตตบะพะยาพี่รอบุญญีโตเยโกตมะเมษวาพะยาโหลกบะตะไทอะตวินป่วนตาตะเสะ 50 Kodama ဖယားရှင်ကိုတော်မြတ်နိယတဗျာဒိတ်ပံဆင်မြန်းသည့်ဒီပင်ကရမြတ်စွာဖယားပွင့်တော်မူသည့်ကဘာမှာဖယားလေးစုပွင့်လေးစုပွင့်တော်ရှိကသုံးစုကိုဖယားအလောင်းသည်ဘုန်းကြီးတို့ပြိတ္တာကြီးမမိလိုက်ဘူးစတုထအဆုဖြစ်တော်မူတဲ့ဒီပင်ကရဖယားကိုတည်တည်ချာချာလူသားစင်စစ်ယောက်ျားစင်စစ် ยะหังอภิเนผู้ตุ่ยไล่ยะลูท้านสินเสยอกจ้านสินเสยะหังอภิเนผู้ตุ่ยไล่ยะเรเอริมาญาติขันแก่ดาดิเป็นกระฉีเย็นมาญาติปั้นโกขันอยู่แก่เดดิเป็นกระพะยาป่วนติโทกบามาชื่อกันเนี่ย 3 สู่ติป่วนตั้วปี้ปิดิเป็นกระพะยาเยฉีเย็นกะสั่นปิ๊ดบ่อยโดปริตัยโกตมะเยชื่อนั้นมากัดป่วนเนี่ยกัตตปะอธิอาลุงพะยาอสูบ้าง 24 เนี่ย 4 สู่ ดิเป็นกระพยากันนี่กัตตปะอธิกัตตปะกันนี่นอกเปลี่ยนดิเป็นกระอธิ 24 สู่กอรมะผู้ฉันทาตะนิงกระเมติงกระตระนิงกระอี 3 สู่ก็ชื่อมาล้นลาแก่โลฉันทาอาลุง 24 สู่กอรมะพะยาရှင်โกรมะเยอะล้องโดดิปารมีผิ่เด 4 ติงจีกบะตะติงอะต้วมมาพะยาเบเนสูโกฟู้ตุ่ยเกยะดงโลเมยิน 24 สู่โกฟู้ตุ่ยยะ ทนเสร็จ 4 สู่โดธรรมมาพะยาป่วนเลยเมื่อเสร็จจีญญาสาทั้งกูยะเกเรญาติขันแก่ยะดากะ 24 สู่ธรรมมาญาติขันแก่ยะเดโดยตลอดเลยเป็นไอ้ 4 ตะนิงกระเมติงกระตระนิงกระดิพะยาตรงสู่โกไม่มีไล่หรอกดิเป็นกระพะยาจ้ามามีไล่พี่รอกัตตบะพะยาอธิเตตะสุปิตะสุปิตะสุป่นละเดพะยาดิอกုံพู้ตวยพี่รอไอ้นี่มาญาติขันแก่เลตินชีสุเรตะบอบ่อยิรอปริตะเนาะนะจิตชีสุสุเรตะบอฮ้อล่ะ ပါလဲမကြည့်ရှိစုစုတာလေးတင်ကြီးကဘာတသိအတွင်ပွင့်တဲ့ဘုရားပေါင်းကိုစုချုပ်ပြထားတာဒါဖြင့်ရေဂေါရမဘုရားသည်အဲ့ဒီမကြည့်ရှိစုစလုံးကိုဖူးလိုက်ရသလားလို့ဆိုတော့သူကိုယ်တိုင်ဖြစ်နေတဲ့ဂေါရမဘုရားကိုဖယ်ထားရင်ဟိုမှာ24ခုနှစ်စုကြတယ်မှန်ပါဗျာအဲ့ဒီ24ခုနှစ်စုစလုံးရဲ့ထံမှာဗျာဒိတ်မခံခဲ့ရဘူး24လေးစုထံမှာပဲဗျာဒိတ်ခံရတယ်မှန်ပါဗျာအေးလေးတင်ကြီးကဘာတသိဆို
ဒီကောင်းကိုဆင်းမြန်းလို့ပါရမီတော်ကြီးစေပါအကျေပွားကောင်းမှုကြီးသုံးစေတို့ကိုဘာဝနာကြီးလေးပါးတို့ဖြင့်ဖြည့်ခြင်းကြိုးကုပ်အားထုတ်တော်မူလို့နောက်ဆုံးဘဝဟာဘုရားတို့ပြိတ္တာကြီးဝေသန္တရာမင်းကြီးရဲ့ဘဝဒီနောက်ဆုံးမှန်ပါပါဗျာ ဝေသန္တရာမင်းကြီးဘဝကနေပြီးတော့မှဒုတ်တိတာနဲ့ပြီကနေပြီးတော့မှဖယက်ဖြစ်ရမယ်ကာလကိုစောင့်ပြီးတော့လေအချိန်ကြတော့မှလူပြီးဆင်းခဲ့တာเนาะမှန်ပါဗျာစားခဲ့တာဒီပင်ကရဘုရားရဲ့ချင်းချင်းသူ့မိတ္တဘဝကစတယ်အဆုံးသတ်တဲ့ကဝေသန္တရာမင်းကြီးရဲ့ဘဝမှာပါရမီဖြည့်တာဆုံးသတ်တယ်ဟုတ်ပါလားမှန်ပါဗျာ
เวทันตระสันโตจีมาทานะบารมีကိုအထွတ်အထိရောက်အောင်ဖြည့်ကျင်ကြိုးကိုအထုတ်တော်မူပြီးတော့ဒုတ်တိတန္တနံစံမြုံပြီးတော့နေခဲ့တယ်ဒုတ်တိတန္တနံမှာစံမြုံ၍နေစဉ်ဒုတ်တိတန္တနံမှာစံမြုံ၍နေစဉ်ကိုယ်ကပြောတတ်တယ်နတ်ပြီ၆တက်ကနတ်မင်းတို့သည်ဘုရားတို့ပရိသတ်စီဝီပြီးတော့တိုင်မြင်ကြ อาสีเวไตเมญจะอดงสรตรุกะตะเถนจาโกลาหละโกลาหละตะคุตรุจาไลติพุทธโลกิอุปปิสัยตติโลกะต้งกวนบงต้งดิมาพุทธสุเรโกรอปอไลเมสุเรโกลาหละตะเถนผิดละเอริโกลาหละตะเถนกะบะลูล่วนน่ะเด้ลุเมญตุฏฐะวาตะบงกะอนาคันยะหันดา ဗြဟ္မာကြီးတွေဆင့်ပြီးတော့ကြွေးကြော်တာဟုတ်ပါဘုရားလောကသုံးပါးမှာဘုရားပွင့်ပေါ်လာလိမ့်မယ်လို့အနန္တံယဟန္တာဖြစ်ကြတဲ့သုဒ္ဓဝါဒဗြဟ္မာကြီးမြာလူပြည့်စင်ပြီးတော့ကြွေးကြော်နတ်ပြည့်၆ထပ်မှာကြွေးကြော်ဗြဟ္မပြည့်မှာကြွေးကြော်ဗုဒ္ဓကောလာဟလကိုဒုက္ကေသုသုဒ္ဓဝါဒဗြဟ္မာမင်းကြီးမြာကြွေးကြော်တဲ့အခါကောလာဟလတွေဟာစက်ကြဝလာ တိုက်တပေါင်းမှာပြန့်နှံပြီးတော့ဘုရားပွင့်လိုက်မဲတဲ့ဘုရားပွင့်လိုက်မဲဆိုတဲ့တည်နေဟာအနှစ်တထောင်ကနေကြိုတင်ပြီးတော့ဖြစ်ခဲ့တယ်မှန်ပါပါဘုရားဘုရားမပွင့်မီတဲ့ဗုဒ္ဓကောလာဟလအနှစ်တထောင်ကကြိုတင်ပြီးတော့ဒီတဲ့နေနေဖြစ်ပွားနေတော့အဲ့ဒီတည်ကြားကြတဲ့လူတွေလည်းပဲစိတ်ဝင်စားလူတွေနဲ့ဒီပြမာတွေစိတ်ဝင်စားတဲ့အထက်မှာအထူးသဖြင့်နတ်ပြည်၆တက်ကနတ်မင်းကြီးများကသိပြီးတော
ဖယားဆိုတာဘယ်လိုပုဂ္ဂိုလ်များလဲရှာချင်ဟိဆိုပြီးတော့လိုက်ပြီးတော့ရှာလိုက်တာဖယားဘယ်မှရှာလို့မတွေ့ဘယ်ကဘာမမဘယ်ဘဝမမရှာလို့မတွေ့ကြတော့နတ်များဆက်လက်ပြီးတော့တခါစီဝေးကြဖယားရှာလို့မတွေ့ရင်ဖယားဖြစ်ထိုက်တဲ့ပုဂ္ဂိုလ်တစုံတယောက်ရှိရမယ် ဖယားဖြစ်တဲ့ပုဂ္ဂိုလ်တစုံတယောက်ရှိရမယ်ဖယားဖြစ်နိုင်တဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်များလဲဆိုတာတို့ရှာရအောင်လို့ဖယားဖြစ်နိုင်တဲ့ပုဂ္ဂိုလ်လိုက်ပြီးတော့ရှာကြတဲ့ကာလရှိရှိကကတ္တပဖယားတို့ကကုသန္တဖယားတို့ကောဏကမဏဖယားတို့ကိုမှီလိုက်တဲ့နတ်များမြန်မာများကဖယားဖြစ်ခြင်းရဲ့အကြောင်းကောင်းမှုတွေကိုသူတို့ကသိထားတယ် ကာကုသန္တဘုရားကောနာကမဏဘုရားကတ္တပဘုရားတို့ကိုသိလိုက်မှီလိုက်ကြတယ်နတ်မြတ်မာတို့ကဘုရားဖြစ်ကြောင်းကောင်းမှုတွေကိုသူတို့ကသိထားသိထားသည်ဖြစ်ခြင်းကြောင့်ဘုရားဖြစ်ကြောင်းကောင်းမှုတွေကိုကြင်ကြံကြိုးကိုအားထုတ်တဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်များဖြစ်မယ်ဆိုတာကိုဖွေရင်းရှာရင်ဘုရားတို့ပရိသတ်များ ဝေသံတရာမင်းကြီးရဲ့ပါရမီဖြည့်ပုံတွေကိုသူတို့တို့တွင်မြင်ထားကြရတယ်။အဲ့ဒီဝေသံတရာမင်းကြီးဟာဘယ်ရောက်နေတုန်းလို့ကြည့်လိုက်တော့တုတ်တိတာနတ်ပြီ။ပန်တုတ်တိတနတ်သာသောမဟုတ်တိတကိတုနတ်သာလို့အမိနှစ်မျိုးနဲ့ဆက်ရောက်နေကြောင်းသူတို့ကောင်းစွာတွေ့ကြတယ်။ ပန်တုတ်တိတဟူသောအမည်သည်ညတော်ကဘုန်းကြီးတို့ကဘာအေးစီရီတော်မှာပြောခဲ့တဲ့အတိုင်းဘုံဘဝဌာနကတုတ်တိတနတ်ပြီဖြစ်ခြင်းကြောင့်တို့ဘုံဘဝဌာနရဲ့အမည်ကိုဌာနီဖြစ်တဲ့နတ်မင်းပုံမှာတင်စားဒီနတ်မင်းကိုပန်ဆိုတဲ့စလုံးဖြည့်ဆွတ်ပြီးတော့ပန်တုတ်တိတနတ်မင်းလို့ဌာနအမည်ဌာနီတင်စားဒီလိုခေါ်တယ် ဒေတကေတုဆိုတာကတော့မိမိရဲ့ပင်ကိုဝိသိတနမေအဲဒီတန်တုတ်တိတနတ်သာသွားပြီးတော့တွေ့ကြတော့မှာအေးပါရမီတွေဖြည့်လာခဲ့တာသူပဲဝေသံသရာမင်းဘွားကနေတို့နတ်ပြီတက်လာတာသူပဲဒီပုဂ္ဂိုလ်ဟာဗုဒ္ဓဖြစ်တတ်တဲ့ပုဂ္ဂိုလ်တယောက်ပဲဆိုတာကိုရှေ့မီနောက်မီနတ်မြမကြီးများကပြောကြတော့အားလုံးပဲသူဒီဘုရားလောင်းဆိုတာကို နတ်တို့ရဲ့အစည်းအဝေးကဆုံးဖြတ်ချက်တခါတည်းချအဲ့ဒီတော့မှဆက်ကြဝလာတသောကနတ်မြမအပေါင်းတို့ကနေပြီးတော့စုယုံပ
ပန်တုတ်တိတနတ်မင်းကြီးကိုရှေ့ကထားတဲ့ဒီတုတ်တိတနတ်ပြီးမှရှိနေတဲ့တုတ်တိတနတ်ပြီးတပီလုံးအုတ်ချုပ်တဲ့ပန်တုတ်တိတနတ်မင်းကြီးကိုရှေ့ကထားပြီးတော့အလောင်းနတ်တတ်ထဝိုင်းပြီးတော့ဘုရားဖြစ်ဖို့ရအချင်းကြပါပြီလူပြေဆုံးပြီးပဋိသန္ဓေယူပါတော့ဘုရားဖြစ်အောင်ကြင်ကြံကြိုးကိုအထုတ်ပါတော့လို့ဝိုင်းဝန်းပြီးတော့တောင်းပန်ကြရတာ အဲ့ဒါကိုဆရာတော်ဘုရားကြီးကရေးထားတယ်။ဒေါ်လိုရှင်ပင်ကျွန်းထိတ်တင်ပေါင်းခွင့်စေကြဝလာနတ်ပြမတော့ညီညာယုံစုတောင်းပန်မှုကြောင့်စေကြဝလာတသောင်းကနတ်ပြမပေါင်းတော့ဝိုင်းဝန်းပြီးတော့တောင်းပန်လိုက်ကြသည်ဖြစ်ခြင်းကြောင့်လောကသုံးပါးမှာအလောင်းနတ်သည်ဘုရားစင်စစ်ဧကံဖြစ်ဖို့ရာချင်းကာကလအတ္တမပါပြီ လောဘီစင်ပြီးတော့ဘုရားဖြစ်အောင်ကြင်ကြံကြိုးကိုအထောက်တော်မူပါတော့လဝိုင်းဝန်းရဲ့တောင်းပန်သည့်ကာလအလောင်းနာသည်ဘုရားဖြစ်မယ်ဘုရားဖြစ်အောင်ကြင်ကြံကြိုးကိုအထုံမဲလို့ဆိုတော့ကြည်ချင်းချင်း၅ပါးကိုကြည်တော်မူခဲ့တယ်ကာလကိုကြည်တယ်ဒီပကိုကြည်တယ်ဒေသကိုကြည်တယ်ကုလကိုကြည်တယ်မာတုအာယုကိုကြည်တယ် ကာလဒေဝကုလမတုအာယု၅မျိုးကြည့်လူပြည့်စင်ပြီးတော့ဘယံဖြစ်မယ်ဆိုရင်အဲ့ဒီ၅မျိုးကိုသေးသေးချာချာကြည့်ပြီးမှဆက်ကာလဟာဘယ်လိုကာလလဲအသက်လူတည်းရဲ့အသက်တန်းဟာတသိန်းထက်ပိုရိပ်အသက်ရှည်တဲ့ခေတ်မျိုးမဟုတ်စေရဘူး တရားတန်းအောင်ရုပ်ပြီးတော့အသက်တူတဲ့ခေတ်မျိုးလေးမဟုတ်စေရဘူးတသိန်းထက်ပိုရိပ်အသက်ရှည်တဲ့ခေတ်မှာဘုရားမပွင့်ဘူးဘာဖြစ်လို့တော့လူတွေဟာသူစရိတတရားတွေကိုသိကျင့်ထားတော့သိကောင်းပြီးတော့အသက်ကသိရှည်ကြတယ်အနာကသိကင်းကြတယ်အသက်ရှည်အနာကင်းပြီးတော့စီးပွားဥစ္စာနဲ့သိတိုးတဲ့ပြည့်စုံနေတဲ့ဒီလူသားတွေ ဗုဒ္ဓကအနိစ္စအနိစ္စဒုက္ခဒုက္ခဘယ်လိုပဲဟောဟောအဲ့ဒီလူတွေကမယုံအသက်ကရှည်လွန်းတော့အနိစ္စတရားဟောသူတို့မယုံဟောသိပြီးတော့တခါတည်းကျမ်းမာခြင်းချမ်းသာခြင်းနေနဲ့ပြည့်စုံပြီးတော့ဒုက္ခလို့ဟောလည်းပဲသူတို့တွေမယုံဘူးအဲ့ဒါကြောင့်အသက်ရှည်လွန်းတိုးတက်လွန်းတဲ့ခေတ်မှာဗုဒ္ဓလာမပွင့်ဘူးတဲ့တသိန်းတန်အထက်မှာငါမဖြစ်ဘူး ဘုရားမဖြစ်ဘူးဆိုပြီးတော့တသိန်းတန်အထက်ကိုလည်းပဲရှောင်လိုက်ကောင်းလုံးလို့တရားဟောမရဘူးပေါ့မှန်ပါဗျာတရားတန်အောက်ရောက်ပြန်တော့လည်းပဲသိပြီးတော့လူတွေကဒုစရိုက်တွေထူပြောမိုက်မဲလွန်းတဲ့ခစ်ဖြစ်နေတော့ဘယ်နဲ့အမောင်ကြီးသိကြနေတဲ့အချိန်မှာအလင်းရောင်ထိုးလေအဲ့ဒီအလင်းရောင်ဟာဒီအမောင်ကိုဖောက်ထွင်းဖို့မလွယ်ဘူးမှန်ပါဗျာမိုက်လွန်းတဲ့ခစ်လည်းဟောလို့မရဘူးဆိုပြီးတော့တရားတန်အောက
ကိုယ်ကြည့်ရတာအဲ့ဒါကာလကိုကြည်ခြင်းလို့ခေါ်တယ်ဒုက္ခဒုက္ခမိတ္တကချမ်းသာနဲ့ဆင်းရဲရုံတော့တဲ့အခါမျိုးဟာတရားဟောလို့အကောင်းဆုံးပဲမှန်ပါဗျာချမ်းသာတယ်လှဲ့ဆင်းရဲတယ်လှဲ့ ဆင်းရဲတယ်လှဲ့ချမ်းသာတယ်လှဲ့ဆိုရင်တရားဟောရတာတေကောမှန်ပါဗျာဘယ်လိုဖြစ်တော့ဆိုတော့ကုဝေချမ်းသာတယ်အာတော်တော်ကြာဆင်းရဲသွားပြန်ပြီအကုသိုလ်ရဲ့အကြောင်းထိုးအချင်းဟောလိုက်ရင်သဘောပေါက်ဖို့လွယ်လွယ်ပဲမှန်ပါဗျာဘယ်လိုဖြစ်တော့ဆိုတော့ကုဝေချမ်းသာတယ်အာတော်တော်ကြာဆင်းရဲသွားပြန်ပြီအကုသိုလ်ရဲ့အကြောင်းထိုးအချင်းဟောလိုက်ရင်သဘောပေါက်ဖို့လွယ်လွယ်ပဲအကောင်းကြီးသိဖြစ
ဟောမယုံမှုအဲ့လူတွေပါထို့ကြောင့်တရားထောင်းအောင်ဆိုးလုံးလို့တဲ့ကုသိုလ်တရားဟောမဖြစ်တဲ့သိနေအထက်လဲကောင်းလုံးလို့အကုသိုလ်တရားဟောမဖြစ်ထို့ကြောင့်ထိုခိတုကိုရှောင်အလဲခိဘုရားပွင့်ရမယ်သူကဒုက္ခမိတ်တကာတာလကိုကြည်ခြင်းဆိုတာဒီသဘောနော်မှန်ပါဗျာနောက်တကဒီပဒီပကိုကြည်ရမယ်ဒီပဆိုတာကတော့ကျော်
Nemo down you go behold her, a shijo and now jump down jump yacho. Salu Jojana, Boba, we dea jump Zambu di bajo. Abara, Goya, Najo, Odara, Guru Jo. They ain't killu Jojana. A she died to another got dead giri, Domega dead giri, Mopega dead giri, Urobado, Azaro, America, and the Jojan, let your pop. Ello di bago gile oh. They beat a she danger, a ya over weedy ha, Jomian, my leve, paya, when you machine. And now John, a killer, so you know, hope you did, or maybe England, no body, Dilunia, new level, my boy. Miao John, my boy, move, Miao John, so I got it out of Mirigar, Dilunia, let my point. Oh, where my boy, no, so the town John, Zambu, deepa, so there. Town bay, a young man, yes, so I'll be a boy. Saburi va joye, Odra Guru joye, Odra Boba Widi ha joye, Bra Goya na joye, so that Junji Lee Jun Dodwe, Sambu di ba joma, Nabomelo, down Ayaku, Yuiche. Di ba go Yuiche lo bi doavi da payapuemo, Nea. To di ba, down Jon, Saburi ba down Jon leve, Venea le, a son poemalalo, so a son jare, a yama, Mapuemude, a le dere mama poeme. Suriba Zaburi Bajoye, Bahu, Ale Jare, Neyamama, Puema, Ason Jare, a Yamian Solo Shiji, Buru Bredai, Ason Avian Jare, a Yamian Solo Shiji, Belu Shi, Don Sura, Yenya Shi, Bogu Leve, Pashare, Oza Bizi Joare, Bogu Le, Pashare, Adinya Shire, Bogu, Along Pashare. So I'm chatter, a yet do you have, no? Puro Bredamia, go, but my be the Lego, but slay cheaper. They be the Azor Pianja, not a yet is so in Velusura, Puro Bredaha, they be that. Tojan Bayashin go on Yendo, the Dugedo, a son chatter, a yaku, Mabuemu, Salubioye, Bissan Terre, Mabuem. Mizima, somebody by Juni, a Lego, Jui. Somebody by Juni, a lamb of who's who, digging a killu, your body being ye pouted a yaha, a lamb of who a chas away. To a body being ye go a lamb of who ta, a she and out down your a yah limina. I won't use an a goya, she though a yah the edda, missy ma, deva, a leva, a yah bay. Baho jade, Tony, I go you a chill like that. Kay go you a bibi. John me go you a chair bibi. I lay a young girl, let you check, baby, Benaku, you like. Tala, ye, deep, my, ye, deep, lie, you know, Kula, go, you, ya, man, a mule. Now, look, you see me, the Payambi, Mazo, ye, bear, a mule, my, Pia, and Gomale, Chilado. Key, a shiny, go, a keka. Diki, ha, memuri, no muri, killer, memuri, the good water, killer. Domaho, Binya, that did the good water killer. Domaho, that did the good jewelry killer. Domaho, say that did the Titan Yaute killer. Eh, era good GI. Gilado, Horima, they don't get do Nana, Lubi, Simida, Payapi, Mesure, Kima. Loga, take so young leader, Ludanzara, Velo Ludanza, Don Zoro. Mijigo, Painta, Soyare, Anna, the Gucci, the Mimuri, had take Songa, Nere. Binya that sore, Jamana, Buguri, her Eddie, no Naga, she did. That he the Joe do the Eddie, oh Naga, she did. Say that Sura got a cake, go, got taste so much of wood, Eddie Kid, your arm, no? They can eat cake out of the Muni Lane. A Kadia sore, a Mudi, taste so much needed, a new pitching up. Loga, though my a go where come met Bugu, they are hard. A mutual sharing, Lu attend there, Lugama de Malaysia. Dajamolo, Miette, a muma, Shima, Loga Jiha, Liza, me, Logaga, a leguru, Pure, a muma, Napshime, Julia, Katia, Mimu, Julia, Katia, Mio, Bamu, Kedana, Divadi, Katia. Kedana leya mi do e a divadi a ji amusora kadio katria. Lemi rugu a suya de bugu di katia.
Solo daga, Niji, Shirinya, a compine tare, a muha, Kadia, mu. No? Kadia, Eddie Kagwima. Pony do breda, ya, the long kalido, hala, belupida, chatti, chattiya, chattriya, chidi, so that the root amount. Hey, Kadiane, Katriane, chidi, so that a cousin's in Lila. Mabi chidi, yaula, chidimia, me, a conduru, let him, my baby. Dilu la jara. Dajo, me, chidimia, a combine, a muha, Katia, mu. Iru Yesu damasure, two kicker, taste so pina yadego, a con choke and tare, a muga, yamana mu. See why you long ago, a go ocho tare, a muga, with la mu. Niji lema by mu. Binya lemma dafu. See why you long and ye jay, loque maya busuro. Moso loya, danga loya, ni ye, ni juya, down ye ya, they call one cone. They look a look really low yard, a mu jar, low da, mu, that say it a mu. No? The voha, niji le banque maya. Idu yezu dama, we dance with a binya dile, daque maya. Hola. Jijer, see why you long and they go left by going my yard. Ni you jin, down ye chin, shy ye chin, thick coaching, one coaching, not funyan, not funyan, so that. Dillo long and they go low yard, low da, sara, coda, sara, and mute, low da, mute, say it, and you call it. Hey, and you, Vayamboya, Gomeron, so the long arm, Nijijirimia, a combine so that Bogo got a duga, a su, deya, and mute. The amuda wema gome logaga ligru beauty and musudo. Kadia mugu, yuichera, budo breda ye. Kadia mudi de maleve. A musa gre guga, mume be bene, send it lagade. Auga ga miniga sabido, mume be bene, send it lagade. Bakia musure a mugu, leave them, you like de. Bakia muga, pelu munema, mayoshefu. Velunyunema masabu tida takare miuchi seine tete dana nilade a miu. Eri nagiya miugo tida yuchere kula go yuchere. Bene kuya. Kula go yuchere a miu miata go yuchere a miu mabieta go yuchere. Ate dangjare miogo yuichere logaga allegaru bude lu miogo yuichegere gulago yuichege kalaya divaya divaya gulaya biroma madu ayu mero adego deka zizide mero adego zizide dekata ziziao mero adego zizide zizi samao Many of them, now when they may not megan ha belule. I'm megan belo don't sort of a mule miade. Gojin di la nele, piezone. A jinsarita sudagara, take down patama dame. A di la nele piezone, a mule miade, megan or jubilo. Do megan ye a vego de casizia. Do when they may megan ye a ve, or you obey that loyally. At the Juin below, she will chile. Now, at the Juin ha. Selane, Connaye, she ya, me, Go me, Zurago, Didan, G, B, Roma, when you are. Have you loved a late Malay, Zuro? Paya alone of what be a bear long yet, Mero Hana, your son, go sign up. Paya alone, when you are a daughter, Amidi Biara, Dilum Hopu. Making it at the damn Gungani, Didi Jaja, Chain B, or when Lara, do the Bawa, a day met the rabbit. I may have that Gamiaji Jenny did a solution. E. Megan yet one ma, Vayalong Pompi. I gave you me another job, but it's not you, old man, look, so yeah. Orima Vayalong Wengine made up one jar daddy. Sidia Gara Miwa Puzara Hang Hodi, so the a die. Sidi Angelo Puzo daddy.
พญาอะหลอกเมรอเยวันจาได้มาสีดีมาไถ่เตตะชั้นปู่กูดิวนบี้တော့မကိန်းကောင်းဘူးမှန်ပါဗျာတလောကထဲမှာတခစ်ထဲမှာพญาနှစ်စုလဲအပြိုင်မပွင့်တဲ့အတွက်ကြောင့်ဒီမိခင်ရဲ့ဝန်ကြတဲ့တခုထဲမှာพญาလောက်နှစ်ယောက်ဟာလဲတလောင်းပြီးတလောင်းဝင်ပြီးတော့ဒီလိုကိန်းတယ်လို့ဘယ်လိုမှမရှိနိုင်ဒါကြောင့်အချမ်းသာတော်ဝါဒီဆိုတာကတော့ပြောဖို့မနေနဲ့တော့ စီရီအင်းကဲတို့ပူဇော်တိုက်တဲ့မိခင်ရဲ့ဝမ်းကြတိုက်ပါအချမ်းပုဂ္ဂိုလ်တွေဝင်ပြီးတော့ကိန်းခွင့်မရှိသောကြောင့်မေတော်ဟောဒီမှာဘုရားအလောင်းပဋိသန္ဓေမယူသေးခင်ရှေ့ရှေ့ရခင်ကလည်းပဲဘယ်အမျိုးသားအမျိုးသမီးမှဝင်ပြီးတော့ပဋိသန္ဓေမယူခဲ့ရဘူးဘုရားအလောင်းပဋိသန္ဓေယူပြီးဖွားပြီးတော့လည်းနောက်တာဘယ်သူမှဘယ်အမျိုးသားအမျိုးသမီးမှဝင်ပြီးတော့မကိန်းရဘူး เมรออัตถะကိုကြည့်လိုက်တော့ဆယ်လတ်နဲ့ခொနှစ်ရက်ပဲကျန်တော့တယ်ဆိုတဲ့အချိန်ကိုသိသိချာချာစောင့်ပြီးတော့ဆင်းလာခဲ့တယ်တဲ့เนาะမှန်ပါဗျာဘုရားအလောင်းရဲ့မေတော်ငယ်ရွယ်စဉ်ဆိုတာမှလည်းပဲပဋိသန္ဓေယူယူမရှိပါဘူးငယ်ရွယ်တုန်းပဋိသန္ဓေမယူတာကငယ်တဲ့အချိန်ဆိုတာစိတ်တွေကထက်မြက်လှင်မြန်တဲ့အရွယ် ဒီစိတ်တွေကတက်မြက်လှင်မြန်တဲ့အရွယ်ဆိုတော့ပဋိသန္ဓေကိုကိုယ်ကိုကောင်းစွာမထိန်သိမ်းမစောင့်ရှောက်နိုင်သည်ဖြစ်ခြင်းကြောင့်ငယ်ရွယ်တုန်းဘုရားလောင်းမြတ်ပဋိသန္ဓေမယူဘူးအရွယ်ကိုပြောရလို့ရှိရင်ပထမအရွယ်ကိုလွန်သွားဒုတိယအရွယ်ထဲရောက်ဒုတိယအရွယ်ကိုလည်းသုံးပုံပုံနှစ်ပုံကုန်လို့တတိယဘိုင်းထဲကိုအဝယ်မှာပဋိသန္ဓေယူတယ် နေပေါင်းတရာရှိတဲ့ခေထိုးတရာကိုသုံးပုံပုံရင်တကထွန်းကျော်ကိုင်တွက်အောင်တွက်အောင်တွက်အောင်မနေ့ကတွက်ပြီးပြီမနေ့ကအခုကြိုးကြိုးတင်တင်တွက်ထားတာအပါအေးမလေးပြောဘယ်လိုလဲ90 ငါးဆယ်ငါးနှစ်6လရက်20ဘုရားလောင်းရဲ့မေတော်ဟာငါးဆယ်ငါးနှစ်6လသိသိချာချာတွေ့ပြီးသားမှန်ပါဆာပညာသငါးမာသဝေရက်20အကေမရွတ်မေတော်တဲ့ဟုတ်ကလားမှန်ပါဗျာအေးမုံရွေးဇေရုံဘုရားရေသစီရင်နဲ့တမန်တက်စက်ခုဒီပဏီဟာဘုရားတို့ပရိသတ်လက်လှမ်းမိတဲ့ကျန်းပေါ်အဲ့ဒီမှာရှာဖပြတ်တနာအဖြစ်နဲ့အဲ့ဒါမေးထားတယ် ဘုရားအလောင်းပရိသန္ဓေယူတော့မေတော်အသက်ဘယ်လောက်ရှိပလဲဘုရားအလောင်းဖွားပြီးတော့မေတော်နတ်ရွာဆန်တော့အသက်ဘယ်လောက်ရှိပလဲဆိုတော့မေကွန်နှစ်ခုမေးလိုက်တော့ဇေတဝံဆိုတော့ဘုရားကြီးကဖြေတယ်မုံရွေ့ဇေတဝံဆိုတော့ဘုရားကြီးကဖြေတယ်အဲ့ဒီအဖြေကကောက်နှုတ်ချက်ကိုဘုန်းကြီးတို့ပရိသတ်ပြောတော့ရင်ဟုတ်လားပြောတော့ရင် 95နဲ့ရက်20ရှိပါပြီလို့တွက်ပြီးသားပြောလိုက်တယ် နှစ်တရာကိုသုံးပုံပုံရင်33နှစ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 ်ရလို့3ဂျူးလာတယ်မှန်ပါပါပြီးတော့ဟိုဘက်တစ်နှစ်ကျန်တာကို3ဂျူးထပ်ဂျူးတော့လေးလာလေးလာလေးလာနဲ့3ဂျူးလာတယ်33နှစ်လေးလာ34နှစ်လေးလာ34နှစ်လေးလာ3ပုံဟုတ်လားမှန်ပါပါပထမ33နှစ်လေးလာဒီတာပထမအရွယ်ပဲ အဲ့ဒီထက်နောက်ထပ်33နှစ်လေးလာထပေါင်းတော့66နှစ်နဲ့8လအဲ့ဒီမှာဒုတိယအရွယ်ကုန်တယ်။နောက်တကသုံးဆက်သုံးနှစ်နဲ့လေးလာထပေါင်းတော့ဘာဖြစ်လဲ။အေးတတိယအရွယ်တဲ့သွားတာပေါ့ဟုတ်လား။အရွယ်သုံးမှာပိုင်းမုံတော့။အရွယ်သုံးမှာဆိုတာဒီလိုပိုင်း။ပထမအရွယ်ပရိသန္ဓေမယူဘူး33နှစ်ပါဝန်းကျင်ပရိသန္ဓေမယူဘာဖြစ်လို့လဲငယ်လုံး။ငယ်လုံးတော့ရာခဆိုတာဟာအဲ့ဒီအချိန်အလွန်အားကောင်းတယ်။ ဒီတော့စိတ်ဓာတ်တွေကနှုတ်တယ်လို့ပဲဆိုကြဆိုပြဒီအချိန်ကိုကောင်းစွာမဆောင်ရှောက်နဲ့လို့အလောင်းတော်သူပရိသန္ဓေမယူဘူးဒုတိယအရွယ်ထဲဝင်ပြီတဲ့33နှစ်ကျော်34နှစ်ထဲတော့ဝင်လာပြီပရိသန္ဓေယူပလားယူသေးဘူးမေဇီမအရွယ်ဆိုတဲ့အလယ်ဘိုင်းကို3ဂျူချိုးတော့3ဂျူချိုးတော့33နှစ်နဲ့လေးလာကို3ဘုံပုံလိုက်ဆမ်းပါဒါဘုံတဘုံဘယ်လောက်ရ 17နှစ်လောက်ပါ17နှစ်တလားနဲ့4ရပါဗျာ17နှစ်တလားနဲ့4ရပါဗျာဟမ်
ဟုတ်ကလားအဲကိုရမဆက်ရပါဆက်တဲ့နေ့တလနဲ့ဆယ်ရဲ့ဘောဟုတ်လားဆက်တဲ့နေ့တလနဲ့ဆယ်ရဲ့အဲ့ဒါအရွယ်တစ်ခုရဲ့တချို့အဲ့ဒီတဲ့နောက်တချို့ထပ်တယ်တော့22နှစ်နဲ့20နှစ်ရက်20ဒီလိုနေမယ်နော်မှန်ပါဗျာ เอมิสิมาอยวยเยตองจูณชูยောက်บีตองจูณชูลုံบีมิสิมาอยวยตองจูณชูลုံบีเอตองจูณชูลုံบีတော့ဟိုပဲมิสิมาอยวยเยตัตติยปุฏฐาตัตติยอสุอปုံเนี้ยကိုဝင်ษะအချိန်မှာပရိသတ်နေอยู่လိုက်တာဒီလိုကိုစောကြီးများသေးချတွတ်တာအဲ့ဒီတော့ပေါင်းလိုက် 33နှစ်လေးလကဒါပထမအရွယ်ကုန်ခဲ့ပြီဒုတိယအရွယ်ကိုသုံးချိုးချိုးနှစ်ချိုးဆိုတော့22နှစ်25နှစ်ရက်နှစ်25ပါဗျာ22နှစ်ရက်နှစ်25ပါဗျာ22နှစ်ရက်နှစ်25ဟိုသုံးဆိုဟိုကနေရှေ့ဟာနဲ့ပေါ့95နှစ်96လရက်နှစ်25ကဲ95နှစ်ကြော်မှပဋိပန္တိယူတယ်ဆိုတာများအံ့ဩစရာတော့ကောင်းလား ဒီကနေ့ခေတ်လို့ဆိုရင်တော့ဒါဟာစဉ်းစားလို့မရဘူး။ဘုရားအလောင်းရဲ့မေတော်ကြတော့အံ့ဩစရာတွေဖြစ်တယ်နော်။မှန်ပါဗျာ။95နှစ်6လဒီအရွယ်ကြီးကြတော့ပဋိသင်္ဍေယူတယ်တဲ့။ဘာဖြစ်လို့လဲ။ကန္တာကိုယ်လည်းတန့်ရှင်းသွားပြီ။ဘုရားအလောင်းမေတော်ကိမ့်မယ်တဲ့။ဟောဒီမှာဝမ်းကြတဲ့ဟာသိပ်ပြီးတော့တန့်ရှင်းနေတဲ့အညစ်အကြေးမရှိဘူး။စိတ်သက်တွေကလည်းတည်ငြိမ်သွားပြီ။ ဟုတ်လားစိတ်ကလည်းတည်ငြိမ်ပြီးသားအိလေတန်ရှင်းပြီးထိုးအချင်းကြတော့မှဘုရားအလောင်းကဝင်ဖို့ဒီနေရာမှာအရွယ်ကိုရွေးချယ်ခဲ့တာ95နှစ်6လနဲ့ရက်20အဲ့ဒါဘုရားအလောင်းရေမေတော်ပဋိသန္ဓေယူတဲ့အရွယ်လို့အတိအကျဒီလိုမှတ်လိုက်ပါ95နှစ်6လနဲ့ရက်20အဲ့ဒီအချိန်ဘုရားတို့ပြိတ္တာရေခုနကတင်ပြထားတဲ့တက်ကြက်ခုနကတင်ပြထားတဲ့တက်ကြက် 69ခုနှစ်ဝါဇူလ3ရှေ့ရက်ကနေပြီးတော့လမ်းကြီးအထိဝါဇူကန်ဤတဲ့ကြိုးကြိုးတင်းတင်းဥပုပ်စောင့်မယ်ဆိုပြီးတော့ဘုရားအလောင်းရဲ့မေတော်တည်နတ်ဥကိုးွယ်ထားတဲ့ကာလဒီဝီလရသိကြီးထံမှာ ชิบ้าตีละเมียคันอยู่ပြီးတော့วาสุอู้တော့ยောက်ลาบีวาด้วนတော့นี่ลาบีวาสุลั่บพี่นี่ဆိုလို့ရှိတယ်เนคခတ်ကိုปูโซနေတဲ့หลูမျိုးတွေဟာวาสุลั่มาဒါကတွန်းကြော်ကြီးဘာเนคခတ်ရှင်วาสุลั่บพี่นี่စမ်းเนี่ยเนคခတ်ရှင်น่ะပြောဆုံးဘယ်အဲ့ဒီစမ်းဟာဘာเนคခတ်နဲ့ရှင်သိပါသိစရာပါစမ်းဆိုတာละပြောတာ လမွန်တဲ့တဲ့အချိန်မှာအဲ့ဒီလနဲ့ရှင်တဲ့နက်ခါဟာစမ်းရှင်နက်ခါခေါ်တယ်မှန်ပါဗျာတို့လမွန်တဲ့တဲ့အချိန်မှာစမ်းရှင်နက်ခါဟာကဲဒါကကိုဆိုးအောင်ကဘယ်လိုပြောပြီးတော့မလျှောက်တာလျှောက်တာကိုလည်းပဲမလျှောက်တာဟုတ်တရာသနက်ခါနဲ့ရှင်တယ်ဟုတ်လား ဝါဇူလာဘီနိညသန်းကောင်ရန်လမွန်တဲ့တဲ့အချိန်မှာစမ်းရှင်နက်ခပြောဆိုရင်ဥဒ္ဒရာသနက်ခ။အိုးနက်ခကိုးွယ်တဲ့လူမျိုးတွေဆိုတော့ဥဒ္ဒရာသနက်ခကိုအကြီးအကျယ်ပူဇော်ကြမယ်လို့တတိုင်းလုံးတပြီလုံးမှာတခါတဲ့တန်းစာဆင်ပြီးတော့နက်ခပွဲကြီးဆင်ရင်ဖို့ပြင်ဆင်ကြတယ်တဲ့ဝါဇူဦးလေးမှာ မေတော်မာယာကလည်းပဲအဲ့ဒီနက်ခပွဲသဘင်ကြီးရှုစားမယ်ဆိုပြီးတော့ခန္ဓာကိုယ်ကိုအပြည့်အပြည့်တန်းစားဆင်းအပြည့်အပြည့်တန်းစားဆင်းနတ်သားများနဲ့ရေမောချောဝါဇုလဗ္ဗိနေဆိုရင်ဥပုပ်လေးဆောင်သုံးပြီးတော့ဓမ္မကောင်းမဲ့နံဦးကိုးွယ်ထားတဲ့ကာလဒီဝီလရသိဓမ္မရှေ့ပတိလခံပြီးတော့နေလာခဲ့တာလာပြီနေ့သို့ရောက်ပြီလို့ဆိုလိုက်ဆန်း တတလုံးတပြီလို့နက်ခပွဲကြီးချင်းချင်းသဲချင်းပါနေတော့ညဥ်ယံကာလနက်ခပွဲကိုမေတော်မာယာအာပတယရှုစားပြီးတော့
เอ๊ะญะมิสีมายังอเลไผ่นี่จ่ายมิมิเยเจ็ดตะยีชีดอไต่ค้ํามาဝင်ပြီးတော့จิ้งเสร็จတော့ဘုရားတို့ပရိသတ်များအဲ့ဒီမှာအိမ်မက်တစ်ခုမက်တယ်ဘာအိမ်မက်မက်တုံးလို့ဆိုတော့ဇတုမာရိနတ်မင်းကြီး၄ယောက်တို့ဒီမေတော်မာယာအိတ်ဆက်နေတဲ့ရွှေသလုံးကို၄ဘက်ကနေထမ်းပြီးတော့တခါတယ်ရွှေနန်းတော်ကမသွားလိုက်ကြတာ ဟိမွန်တာတော့အနောဒအိုင်သူရောက်တယ်အနောဒအိုင်ကျတော့မှာစေတံမြင့်တီလာကြောက်ဖြာအပြင်မှာချထားတော့ခဲ့ပြီးတော့နတ်မင်းကြီးတို့ကဘေးကနေစောက်ရှောက်နတ်သမီးတွေတခါတဲ့လာလိုက်ကြတာအနောဒအိုင်ကြီးမှာကြိတ်ကြိတ်ကိုတိုးနတ်သမီးပေါင်းများစွာတို့ကတင်းတင်းကလကာတွေကယံပြီးတော့မာယာဒေဝီမိဖုရားကြီးကိုအဲ့ဒီမှာအနောဒအိုင်ကရေးမြန်းတဲ့ရေးချိုးပေးတယ်အိမ်မက်အိမ်မက်အိမ်မက်ထဲမှာ ရေချိုးပေးတယ်ရေမို့ချိုးပြီးတော့နတ်ဝတ်တန်းစာတွေဆင်းပြီးတော့ကလာရွှေသလွန်ပေါ်ပြန်တင်းတင်းပြီးတော့တခါနတ်မင်းကြီးတွေမှသွားပြန်ရောမှသွားပြီးတော့ဘယ်ယူသွားလဲလို့ဆိုတော့ငွေလှိုင်ကူတဲကိုတဲသွားတယ်ငွေကူတဲတဲသွားပြီးတော့ငွေကူတဲကြတော့မှတခါရွှေသလွန်ပေါ်မှာပြောင်းတယ်အဲ့ဒီမှာမာယာဒေဝီကိုချမ်းချမ်းသာသာအိတ်ဆက်စေတယ်တဲ့နတ်မင်းကြီးလေးယောက်ဘေးကနေစောင့်ကြတယ် အဲ့ဒီအချိန်ပါဖြစ်တော့ဆိုတော့ဝေလံကူမှာရွှေသလွန်ထက်အိတ်ဆက်နေတော့ဖြုံးဆိုတကောင်းငင်ကနေပြီးတော့တကောလို့ဆွတ်ဆွတ်ဖြူတဲ့စင်ကြီးဟာပြန်လာပြီးတော့ဝေလံကူထဲမောင်းဝဲဘယ်တော့မာယာကိုလက်ရာရစ်သုံးပါလှဲပြီးတော့ညာဘက်နံပါတ်ကဖောက်ပြီးတော့ဝင်းထဲကိုဆင်းပြူတော်ကြီးဝင်လာတယ်လို့မာယာဒေဝီအိမ်မက်ရတယ် အိမ်မက်တာမဲ့နေတာမာယာဒေဝီကရွှေနန်းတော်ကသလုံထက်မှာအိတ်ဆက်နေတာအဲ့ဒီလက်ရပဲနံပါတ်ဖောက်ပြီးတော့ဆင်းပြူတော်ကြီးဝင်ရောက်လာတယ်ဆိုတဲ့အိမ်မက်ခိုက်မှာပင်လည်းဟောမှာသေတကေတုခေါ်တော့အလုံးတော်နတ်သားဟာနတ်သက်ကြွေစုတေလို့ဘယ်တော်မာယာဝန်းတို့ဝင်ရောက်ခဲ့ပြီတဲ့ဟုတ်ပလားမှန်ပါဗျာအေး ဒေတာကိတုနန္ဒဆက်ဂျာဝလာတပေါင်းကနတ်ဗြဟ္မာအပေါင်းတို့တောင်းမှမှုကြောင့်ယခုလိုငါးမျိုးသောကြည်ချင်းကိုသေးသေးချာချာကြည့်ရှုရွေးချယ်စီစစ်လို့မေတော်မာယာကိုလည်းအင်္ဂါသန့်ရှင်းပြီးတော့အယွေကဒုတိယအယွေရဲ့သုံးပုံနှစ်ပုံရောက်ခါကိုလည်းအင်္ဂါသန့်ရှင်းတော့ဝိနေကလည်းကိုအင်္ဂါစီပြီးမှသန့်ရှင်းတော့ကျမ်းမာတော့ စိတ်ဓာတ်တွေကြန့်ခိုင်းတဲ့အရွယ်ရောက်ပြီဆိုတော့ပရိသတ်တွေဝင်ပြီးတော့ယူခဲ့တယ်။ဝါဇုလပိညစ်တန်းခေါင်းတဲ့ဟုတ်ပလား။ဝါဇုလပိညစ်တန်းခေါင်းရံမှာအလောင်းတော်နတ်သားဆင်းပြီးတော့လာခဲ့တာ။နော်။မှန်ပါဗျာ။ထို့အကြောင်းအရာကိုယခုနှစ်ကဘုရားတို့ပရိသတ်ရွတ်လိုက်တဲ့စာပိုင်းမှာအပြည့်အစုံအလုံးစုံပါတယ်။နော်။ သောလူရှင်ပင်ကျွတ်တိတ်တန်းကွင်စေကြဝလာနတ်ဗြဟ္မာတို့ညီညာယုံစုတောင်းပန်မှုကြောင့်ယတုနဂိုလ်ရှင်ရှင်စောသည့်ဝါဇုလပြည့်ကြွယ်မင်းနေဝဲဥဒ္ဒရာသနက်ခန့်နဲ့ဆန်းရှင်တဲ့ဝါဇုလပြည့်ကြာသာပရိနေမှာချမ်းမြေ့ကြည်ပြူသံတေယူသည်နတ်လူငိမ့်ဖို့ကိမ္မာကိုနတ်လူငိမ့်ဖို့ကိမ္မာကို ဟုတ်မလားဟုတ်ပါဗျာဟောဒီပင်ကရဖယထံကစပြီးတော့မေတော်မာယာဝန်းကြတဲ့ငါသက်ဆိုင်စံနေတီနေပြီခေရီဤစာတပိုင်းနဲ့တို့ပေးတာလုံလောက်တယ်เนาะမှန်ပါဗျာနောက်ဒုတိယစာပါဆိုကြရမယ်ဗန္ဒီယူကဗန္ဒီယူကဆေလကြသော68ကြုံ 68ကြုံ68ကြုံသစ္ဆုံလပြီသစ္ဆုံလပြီတောက်ကြနေဝဲတောက်ကြနေဝဲချမ်းမြေစပါချမ်းမြေစုံစီချမ်းမြေစုံစီလုံပန်းနေ၌မဟီလိုက်စုမဟီလိုက်စုဝါရမူသည် နတ်လူအောင်မြို့လမ်းပါကိုနတ်လူအောင်မြို့လမ်းပါကိုနတ်လူအောင်မြို့လမ်းပါကို
Bandi yuga se la java ma the gre chong se shi chong ka song la vi tau cha ni we. Poyito paya tau cha da. Tau cha ni we chan ni song si long pa ni na ma hi lai su pwa ra mu di. Na lu ao miu la ma go, na lu ao miu la ma go. Eri nao pa gali ka na kong se ma pu aya da tuat. อ่าบามูยะหมอบกูสิทธิ์แท้กูอ่ะกูตบอจาลุสู่ดาเนาะเอ้อดีลุซาไปดีลุสู่ยะได้สู่ได้มูรอชื่อดาบ่ผู้สู่จี้เนี่ยไอ้ดีลุสู่ดาอะยะดาถั่วเด้สู่เอ้อดาลิถสู่ดาดาต้องกาถัดฉินเลยถัดจากี้ซาไม่ရှိมันเนี่ยขึ้นเมรมายาไอ้เสยยากาถล่ะตุ๊ดดรณะเมนเตยาเลี่ยวติ๋นเนี่ยกาดีลุทุซันเนี่ยไอ้เม็ดดิเมียนเม็ดป่าเด้ อีกแก่ตัวทุซันเนี่ยไอ้แม่ดิเมียนแม่ป่าเด้สรอกตุ๊ดดรณะเมนเตยากะนั้นดอเด้ปุญนาฤ66เนี่ย6หยอกอกုံลงวุบิสินเจกูวุเสยฤยีมุ66เนี่ยมุญญะเดแค่บ่ดิกูจุ้ยพี่ดอมามายาเทวีมิเปียขောင်းนี้เจไอ้แม่กูฮอดิมาเปียวจ้างพี่ดอเบรินฮ้อไข่ปุญนา66หยอกอกုံลงบ่อยู่ดอปริตัยยี เบดินฮ้อไล่จ๋านำมิ้วปฏิทันฤอยู่อีเดมายาเทวีติปฏิทันฤอยู่บาติปฏิทันฤอยู่ได้อะด้วยจังโทปกุหาอมิ้วตาเอกันสินสิผิดบาเดยอกจะสินสิผิดบาเดโทยอกจะนี่เอญาติตองหลุโตบังวะหนีแก่เมซอยิงเลจุลงวะสู้ยะเดเสจาเมตะกะบาลงอุ่ชุ่มเมชิมยันผิดเม เอียดีดาลุบ้องว่าทั่วขวามเลยสู้ยินดอกโลกะ3บ้านเยกูซายาพยาสินสิเอกัมผิดเมติปฏิทันนี้อยู่นี่โทปฏิทันนี้ที่อยากจะต้องโทอยากจะนี่เอียดีดาลุบ้องนี้ยินเสร็จจําเมเล่เสร็จจําเมสีเด่นโกสู้ยินดอพยาหลุปุญณะ66 ยอกกับอีเบรินโหจาตุฎโฑรณะเมนตยากะกัปปะปริหรณะโกยะอส่องอช่องดอก้องสวาไปมาเวโลมายาเทวีมิปยาจีโกจัจจานันนะนั่นดอมมาอส่องอช่องทาตุฎโฑรณะเมนตยาอส่องอช่องมะทันเลยเวบุรุษปริเตยนัตติกะอาลุงส่องนี่จาอะทุตะเปนัตมินจีเลยอกตุติ มิมิโตเยนอกบานัสสิตุจีเดมิมิโตเยนอกบาลุจุยนัตตันดิโกมายาดิโกอสินทะเพ่งส่องจัดซีเดตูรุเลยเวยันปัญญากาลาปี้ดอส่องจัดจาบาอลุงาเลซอยิงบุรุษโตปริตามยาอลนตยาจ้องแม่พวยาอสินชีเดบลูโตโกมะเมียนบาซีเนจ้องแม่พวยาอตันชีเดโทบลูโตเยอตันโกมายาเทวีมะจ้ายะบาซีเน เจ้าเสียอาสินเบี้ยงเงินเนี่ยเมียนแล้วอย่าเจ้าเสียอาตันนี้บัวกันเนี่ยจั่นเลยอย่าเพียงเงินเนี่ยสิทธิ์ดิลั่นต้อมเลยส่วนวินเนี่ยก็อลุนุเนี่ยดิเดคลีหาสิทธิ์ดิผ่องปะฉอกช้าต้อนไหนเนี่ยโกวันเนี่ยอส่องอช่องเด้เจ้าลั่นเสียอย่าถิ่ลั่นเสียอย่ายุ่งช่างเสร็จสุขพวยอ่ะอนิจจังอายุนี่ก็ไม่มีอย่างไม่จ้างอย่างมันน่ะอย่างไม่ติดตัวอย่างอ๋อส่องช่องทางจริงหาไอ้ระกัปปะปริหรณะขอเด้ อาซาอาซาเนี่ยปัดเดลุซ้องชอกชิ้นอนิอไทเนี่ยปัดเดลุซ้องชอกชิ้นอตวอละเนี่ยปัดเดลุซ้องชอกชิ้นเอ๊ะอาจารย์อเมอนิจจายุคนี้กูไม่จ้างอย่างไม่มีอย่างอ๋อซ้องชอกชิ้นสุบิ่ดกัปปะปริหรณะโกวนเนี่ยอส่องอช่องดิกูเมียนสวาไปบาเด้เด้มิกิอนิมตะอไทมตะอสาอตวอละ อำมาอายุผิดแค่แม้ส่วนเยวินเนกะคลีหาอยู่ลาดาโดโกเองกะมะส่งดาโดเมษิกันลาดาโดสิทธิ์ดีผ่องเปลี่ยนลาดาโดตมาติเนดาโดหละเล่บ่อโลลีดาโดดีโลผิดตัดเดมะนครับเปียก้องวนยูบีโซเรเฉิงกะซาบิ่ดอพวานติอธิมิเกญเยสิทธิ์นะลงหาอสินทะเพ่งจีลินชวนปิ้งบิ่ดอสิทธิ์ช้ําตาบวยาผิดอ๋อซ้องชอกไปยะบาเดโทดีกะกัปปะปริหรณะบาเว ตุฎโฑรณะเมนตยากะแลซ้องช่อกณอะป้องโตกะแลวั้นว้อนโลซ้องช่อกปี้ดอลาเกจาดาบุรุษโตปริตายิเสลณ
No? Wazo lavi gani bido se la so yon hobe nite gu bido pesong lavi iti dwaya da bo. Wazo lavi gani bido hobe nite gu kesong lavi iti se la. Kesong lavi ni yau bi sure gala jaro maya divi ya gondi. Yen che la gede gala maya divi ga duye zadi che chui. Muyami pide dewa daha tenbi gu doan lu jiang. Kamido tupa bhoda mendeyagu Futui lu jiang. Dodorana mendeyatangma kwenpane. Dodorana mendeyatang kwenpane. Tupa bhoda sura bhoiro baritaka sikhe zawi zawa pima doane. Yadore ya ye apile tupa bhoda ve. Maya dividu ya file, doba bodare. Doba bodara, doba boda, doba boda, be doba bodari, the set erima miajibe. Hala, doba bodara, muire, that, doba boda, doba bodara, muire, that, doba bodari, the digi lie. Horima, do dorana, ru, dauma, name, the tat, tema hobe, me, sense in namedi. Do dodana, do dodana, the godana, ami dodana, so mali, erima, the digi lara. Orana, orana, so that in a set line, no? That's all, they want to have vision. Bayan Doba Buddha, Kamido, Pudu, Lu Jong, Quintong, be the Edima. Babu Aziz and Lodo, Lodo, and not many Yaji, Galeve. Babylon, she knew on there. They want to have, thank you, do. A young Lanka Italiano, ye be Ote Chem, Nabio Ben Sai Chem. Yajama Gajin, leave you, Kenjin. The Gongo Gadi say Chen. As long as Jack Chajin, Emily, Simon like Ta, the Kandana, and Nate Yung Luigu, Maduya, oh, voila. Eight Hayung Luigu say Chanda Boya, G. Bido, Maya Divi, Mibiaji, Du, Kamido, Tangaba, Zilu, Simana. Eri, my Boido, Breda, Gabila was renewed on it. They want to have dengue dogo. But a lanka ye see Monday, a see a single, though not many at the Kandana season down there, but the low. Oido Bodo and Jem Yanzoga, Kangana, they beat up yard. The Kandana alone jeer. Oido Brayden and Nisa de Jenny, so Yazinada, Bagadani Jando, Faji. Nabido Medis of Yaji, Yedare, Datagara, Udana, Dibani Jando, Faji. Having met any day, Bunyu, the Karaga, Bamba, Pedro, Zinada, Bagadani, Srovia Giga, Dolabe, Gide Lidas Rogigale. Cavillone, Diwa Daha, Nan Usana, Quare, Dilu Sole. The Dagara Udana Divini, Mary Srovia Gi, Yere, Jen Gibian Dolas, Rogiga, Belogiro, Usana, Tonze, Quare, Lu, Biore. And I saw the car draw Quenny Jack. Dan Dagara de Shaw Biro, Gile de Gajara, Dagara de Gara, Bala Widel, Bama, Jimata. Oda Dalaniga, but we know Barune, Jim, so you know, Bodo Breda, Era, Nilo, Ya. Kate and Nene Boli Digani, Benia Bajid, as a time you do, you know, Bala Sura, Era, Twerk. Use an Adose, Sura Gura, Boyduga, Senza Gi. The use an Aya, use a Senamine, Duemala. Shin my net, do mala, corner my net, do mala, chow my net, do mala, and then so chow my net, where do it all? Use another those, so you, my glove ship. My dear, she said, Kayi Jigu. Tell out, don't kinda go, my boy, my bad, little and a change ima. Bame, so that will bring you over, Eda, Cesar. The law you be Eda, Cesar, a delout jigger, women, Matimbo, Boydo, Dredge. Nine use an assuragara, Boyido, the road checked it. Yadigala, they boot a chiny. Hola. Yagugulu, Lemian Banya, Hugan, a gong and a feather that I leave, young Donning and Yulem Hoku. Tanzing in a tambido, Dakari, Agari, Conin, Dilu Bome, Kayiha. Mind bow? Gunaga. Then she said, Kayizu, Zenzabaji, Balau, Ben Malay, Suraha. Lomani don't yoch in my yard. ဟုတ်လားဟုတ်လားလုံးမနေတော့ရောက်ရှင်မှာရောက်မယ်လမ်းခုလိုက်တယ်မယ်ဟုတ်လားဒီသားဟာဘွားချင်းဘွားသွားပါဒါကြောင့်မလို့ယူဇနာ 30 ဝိဒေဆိုရဲစကားရတဲ့
ငါယူဇနာလောက်ဝေးတယ်ဆိုတာဟာတော်တော်လေးဘုန်းကြီးတို့ကျင့်တတ်ဆရာကောင်းတော့မှန်ပါငါယူဇနာဆိုရင်တယူဇနာရဲ့အယူဆကိုအနည်းဆုံး6မိုင်အယူဆနဲ့တွဲမယ်ဆိုလို့ရှိရင်မိုင်30ရှိသေးတယ်အဲ့ဒါတော့မနေ့ကြီးသွားမှန်ပါဗျာပြီးဒီအက်စ်ဒီရှင်နရီရဲ့အယူဆခုနှစ်မိုင်နဲ့တွဲမယ်ဆိုလို့ရှိရင်30ငါးမိုင်ပါအဲ30ငါးမိုင်ကြီးသွားရအပြားမဆိုပြားကြီးရေးသားတဲ့ဗိဒံနေတရ ကျန်ရဲ့အဆုံးပြဆန်းနမိန်နဲ့တွဲမယ်ဆိုရင်တော့မိုင်60မိုင်60ခရီးသွားရမယ်အဲဒီတော့ဘုန်းကြီးတို့ကအဆုံးပြတဲ့မဘိဘူးတဘာဝယုတ်တိနဲ့ဘုန်းကြီးတို့ပရိသတ်ကကြိုက်တာပါလက်ခံကြိုက်တာပါလက်ခံဘုန်းကြီးတို့ကတော့ဒီအချိန်ခရီးတူတူတက်တက်တာတာပဲသွားစီခြင်းတယ်ဟုတ်လားဒီအချိန်မျိုးကခရီးတူတူတောင်းတော့တက်တက်တာတာပဲသွားစီခြင်းတယ်ဘုန်းကြီးတို့ပရိသတ် ไปตัดท้าซะมาหอดิตะกาท้วงจ่อรู้ตะกาซู้อ๋องรู้เอ้อน่ะไม่ท่องกันมุล่ะท่องๆๆๆเอ้ตะการู้เนี่ยท่องกันปี้ล่ะเอ้อีดออีเหมี่ยกวาเว้ดิขยี้กูตะคั้นตนาจีเปลี่ยนเซียนยะดาเยตึกปี้รอปูเบี้ยเนี่ยยันตีจีมาโอ้อะลุลิ้นละเนี่ยขันนาจีกูเต้ปี้รอต้วยะดาเยท้านเซียนจีเนี่ยบะลุเว้ต้วยเดเปียวๆเป็นมันน่ะเอ้ เลยกูรู้เนี่ยเป็นมันได้ล่ะถ่ายลงเลยถ่ายเนี่ยได้เป็นมันได้ล่ะไม่ได้ถ่ายเนี่ยได้แล้วเป็นมันน่ะเว้ยเป็นมันน่ะเนาะเออนี่เก่งอ่ะถ่ายเลยได้แน่กูอ่ะได้จังโมโลปุ้ยโลปริตาดีกะนี่ตะตะตาตาฮ้อนี่ล่ะเนาะจั่วตั๋วบิเด้มายาเทวีฮะ ตะคันตนะขยิปิ้นเส้นပြီးတော့ရွှေတန်းစင်ကြီးနဲ့ဓမ္မပြီးတော့ကပိလဝရွှေမြို့တော်ကနေပြီးတော့ဒေဝတဟတန်းကြီးကိုတွက်ခွာတာနိမိရဲ့ဇာတိချက်ကြွေးမွေးရမြေဆွေမြမြင်းများကိုတွေ့ကျင်တယ်မိဖတို့ကိုတွေ့ကျင်တယ်ဆိုပြီးတော့ခွင့်တောင်းလို့သောတော်ရဏမင်းရဲ့အစီအစင်းနဲ့ကြွပြီးတော့သွားလိုက်တာလမ်းခုလာမှာဘုနကပြောတယ် လုံပြီနီခေါ်တဲ့အင်ဂျင်ဥယျာဉ်သို့ဆက်ရောက်တဲ့ကာလအပန်းပြေခဏနန်းအောင်မယ်ဆိုအင်ဂျင်ပင်အရိပ်မှနားနားနေတော့ဟိုဒီရှောက်မဲ့ပေါ်လီမတ္တကလေးထပြီးတော့ရှောက်ရှက်ပြီးတော့ဥယျာဉ်ရဲ့အလှကိုရှူစမ်းပြီးတော့လှဲ့လေစင်မှာပဲကမ္မဇ္ဇလေကဒီမှာလှုပ်ရှားပြီးတော့လာခဲ့တာမှန်ပါနော်မှန်ပါ လုံးပန်းဒီဥယျာဉ်ကြီးကသိမ့်လှတော့ဥယျာဉ်ရဲ့အလှကိုရှူစမ်းမယ်လို့ဥယျာဉ်နဲ့ဟိုဒီရှောက်ရင်ပေါ်ရင်ကမ္မဇ္ဇလီတွန်းလာတော့အဲ့ဒီမှာပဲဖွားဖို့စီမံလိုက်ကြရတာပဲတဲ့ဟုတ်လားမှန်ပါဗျာဥယျာဉ်ကြီးကလည်းစမ်းကြည့်တယ်ဘုန်းကြီးတို့ဘုဒ္ဓရှင်အထက်ကြီးကဆိုးတယ်အခမ်းမဲ့ရှိသမျှသစ်ပင်တွေကအကုန်ပွင့်ဥယျာဉ်နဲ့ရှိတဲ့အပင်တွေအကုန်ပွင့်သီးပင်
ตั้วเนี่ยล่ะเปียวมิ้วပြီးတော့တွန်ကျုနေကြတာငှက်တန်တွေကလည်းအလွန်ပါဟုတ်လားမှန်ပါဗျာဒီတော့တက္ကသုအောင်လုံမဏီဥယျံဘွယ်လေးညာနားထောင်ရင်လေးလားမှန်ပါဗျာအင်းဒါမျိုးကြတယ်ဘုန်းကြီးရုတ်ခိုင်းမှုဆိုသူတို့ကဟုတ်လားဝမ်မလေးဘူးဝေဘုသီတဗလာဇနာတိဇာလိနေဝေဘုသီတံဂီဝဏိတေဝမာလိနေ วิภูติตัปปาลสนาติสาลีนิวิภูติติงกีวณิเทวามาลีนิปาฏาสนานังนายนานาลีมาลีนิวิลုံปิณีวาติวิโรสีลုံปิณีคุณน่ะก็ต้องรู้ရှင်เลยโสว่าเราอย่าตามาถั่วปริตะอะเตมาถั่วถาเปล่าก็ด้วยดอดีปาลีย่อยงในอย่าตาก็ตุ่ยเลยวิภูติตัปปาลสนาติสาลีนิวิภูติติงกีวณิเทวามาลีนิ อสงฆ์ปงโกเตชาจิเลยสารไบตะไบยะอสงฆ์ตะปงวิภูติติงกีปาลสนาติสาลีนิวิภูติติงกีปาลสนาวิภูติติงกีวณิเทวามาลีนิตัฏฐาสนานังนายนาลีมาลีนิวิลုံปิณีวาติวิโรสีลုံปิณีสารไบตะไบตะไบยะอสงฆ์มา นี่นี่ဆိုတဲ့အခါလေးနေအဆုံးသတ်တာပဲပါဠိအဖွဲ့တတ်တဲ့ပုဂ္ဂိုလ်ဆိုရင်တော့အာတဲကောင်းတဲ့အဖွဲ့ပဲလို့ဒါချီးကျူးမှာ
ကဆူအောင်လို့အနေနဲ့တော့အဲ့ဒါဟာဒီမှာမဟုတ်ဘူးနော်ဟုတ်ပါဘူးဟုတ်တော့တော့ကြီးဟုတ်လားကြိုင်နာတာဘာလဲစနာတိဇာလိနေအယွယ်နုပြောလူထိုးထိုးတို့ဤစိတ်ကိုဖောက်ပြချောက်ချတုံလို့စေနိုင်တော့ วิภูติติงิบดีณตองตวยเปียงส่งเนตันสาเสอัตติโกอิงาสิปัญชีภีถะตอมาลีนีปัญญุส่งเลปังสินเลยะชีภีถะตอวณิตาไม้มะเปียวสิอัตติวิโรสติอีวาอลนติเตยฤณีลีภีตะแกตอสาตะไบมะครับเอ๋ยอะเมตมิเปียวเยติเตบงโกอุปมาเปเดสาตะไบ เดี๋ยวนี้ตะมี้เปียวเนี่ยติ่นเตบงก็เบลอดบาละสนาติสาลีนี่อยวนุเปียวลูโทโทโตอีสิกโกผ่องพะฉอกช้าดงหลุเสนัยดอติ่นเตไล่ตาอยวนุเปียวลูโทโทโตอีสิกโกผ่องพะฉอกช้าดงหลุเสนัยดอกะต้นจอจี้ดูตะกาซู้อ้ายนุจี้ไล่เลยมะลีสิกติโกฉอกช้าตอลอออกละ วิภูติติงิปริณะตองตวยเปียงส่งเลตันสาเสียนิโกยงาสิปั้นชีภีตอมาลีนิปัญญุส่งเลตันสาเสลยะชีภีตอวันติตาไม่มะอยู่ติอติวีโรสิอีวาอลนติเตยิณีลีภีตะแกตออลนติเตยิณีลีภีตะแกตอวิภูติตาสังเปียงส่งเลตันสาเสอปีติภีฤ ตถาคตเถิงสนานันลัวป้องโตอินยนะมาลีนิมะไม่มะตองชุจิติเมศีดีหูตอปะดงโตอิปยาปะดงโตอิโคนายะมาลาภูงงปัญญูสงติลုံบินีลုံบินีขออุเยนดอติสารไบฐานะท่องซะ นยนะมาลีนีมะไม่มะตองชุจีติเมศีดีหูตอปะดงโตอิสุยงโคนายะปัมมินีตะเบลงเปลงโยป่วนเนี่ยปยาดิปะดงนี่ค่ะตะยุ่งยุ่งดิปัมมินากะมะควานายเมศีดีหูตอปยาปะดงโตติลုံมณีอุเยนดีหูตอปัมมินีนากะมะควานายจ้ะดอบูเด้ล่ะล้อลอ สิทธิ์ติโกฉอกช้าตုံตาเวยะกุณะกะหล่นล้นสุยอะมโยทมิจี้ยะดะโลเวเตอะหล่ะตะมาเลยนามาลีติมาไม่มาตองชุจีติเมศีดีหูตาบะรุ่งโตอิสุยงโกนายะมาลาภูงงปั้นมิวซงฤณีเวถะตอลုံบินีลုံบินีก็อุเยนโตติวิลုံบินีวาปิวนุโตโตอะมโยทมิเนอะหล่ะกงไซตูไนงาไนอะเปียงลุเยณีดะโลเว อติวีรสีอลงอจูอทุเปลยเต่นเตยฤณีแก่ลีบีตกาสาธุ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 ลงบณีอุหยินจีโกชุไลตันชุไลตันอมโยกองตาโตยะเซนะลังโกต่งหลุซีโตอมโยทมิภูเยอะหละแก่โต ပြာပတုံတို့သည်ပင်လုံးကျွတ်ပွင့်နေတဲ့ပန်းမင်းကြီးနာကမခွာရဲ့နိုင်ကြသလိုပဲရှုကြည့်သူလူပေါင်းတို့ရဲ့မျက်စိအစုံတီးဟူသောပြာပတုံတို့သည်ဒုလုံမဏီဥယျာဉ်ကြီးကမခွာရဲ့နိုင်အောင်လှနေကြတယ်လှနေတယ်လို့လုံမဏီဥယျာဉ်ကိုဒီလိုဖွဲ့ဒီကနေ့ခေတ်လုံမဏီတော့ဘုန်းကြီးတို့ပရိသတ်များရောက်ဘူးတဲ့ပုဂ္ဂိုလ်တွေကမေ့ကြည့်ကြရောဘယ်လိုနေမယ်ဆိုတာနော် ရှိရှိခေတုံးကတော့လုံမဏီရှိရှိခေဆိုတာကမေတော်မာယာတို့ရဲ့ခေတုံးကတော့လုံမဏီဟာတလောက်လှတယ်တလောက်လှတဲ့လုံမဏီတို့ရောက်တော့မာယာဒီဝီလည်းဘယ်နေနိုင်မလဲလုံမဏီကြီးအလှကိုသူ့လည်းပဲကြည့်ခြင်းလို့ဟူဒီလမ်းအညောင်းကြီးလမ်းကလေးများသလွန်တော်ဘောကဆင်းပြီးတော့ရှောက်လိုက်တာကမ္မဇ္ဇလေးကတွန်းလာတော့ဖြုံးငနဲ့ဆိုအင်ဂျင်ပင်ရဲ့အကိုင်းတဲ့ကန်ကိုလက်ကလေးနဲ့ကိုင်းပြီးတော့အံ့ယူပြီးတော
ဒီတဲ့အခြေအနေဒါနဲ့တင်းတင်းကြပ်ကြပ်ကြီးကလည်းတော့မတ္တရက်လျက်ပဲတို့လုံးမီးဥယျာဉ်မှာဖွာဘုရားလုံးတော်တို့ရဲ့ထုံးစံဟာဒီတိုင်းပဲမတ္တကြီးဖွာယူထုံးစံ
ပြီးတော့လည်းဆယ်လန့်တီတီလွယ်လာခဲ့ရတဲ့အခါမိခင်သည်ဝင်းနေကသားကိုကြည့်ခြင်းမိမိရဲ့ဝမ်းကြတဲ့ဒီတိုင်းမျက်စိနှလုံးနဲ့ငုံကြည့်ခြင်းဝင်းနေကခလေးထိုင်းနေပုံသိချမ်းမရဘူးမှန်ပါဗျာရလောင်းရဲ့မဲတော်ကငါသားငါဝင်းနေဘယ်လိုနေတယ်ဆိုတာကကြည့်လို့ရတဲ့မှန်ပါဗျာရှေ့ဘက်ကိုမျက်နှာမူမိခင်ရဲ့ကြောဘက်ကိုပဲခလေးတီကြောပြီးတော့တမလင်ခွေပြီးတော့ထိုင်းနေလိုက်တာ ဓမ္မကတိကပုဂ္ဂိုလ်တယောက်ပလင်ပေါ်မှာကြာကြာနာနာထိုင်နေသလိုပဲတဲ့မှန်ပါပါယခုမေတော့မှာရဝမ်းကြတဲ့ကထွက်ခွာလာတော့လည်းပဲအဘဒရတရားဟောပြီးတော့ပလင်ပေါ်ကဆင်းလာတဲ့ဓမ္မကတိကပုဂ္ဂိုလ်လိုပဲတဲ့မေတော့ဝမ်းကြတဲ့ကချမ်းချမ်းသာသာအညစ်အကြေးရလို့လုံးဝမကပ်ပဲနဲ့လွတ်လပ်စွာဆင်းသက်လာခဲ့တာ ဗြဟ္မာကြီးမြတ်ကရွှေစာကွန်ရက်နဲ့ခံယူစတုမာရိနတ်မင်းကြီး၄ရောက်ရဲ့လက်ထဲကိုအစုမာရိနတ်မင်းကြီး၄ရောက်ကဘွဲ့ပြူပစိုးနဲ့ခံယူစတုမာရိနတ်မင်းကြီး၄ရောက်ကမှာအနိရှိတဲ့အထင်းတော်ရဲ့လက်ထဲကိုထဲစတုမာရိနတ်မင်းကြီး၄ရောက်တို့ကဓိပြူ၄လက်မိုးပြီးတော့တခါတည်းစောင့်ရှောက်ကြတယ် ဘိနာကနေပြီးတော့နတ်ဒီအဆောင်ကြချဥယျာဉ်ကြီးတစ်ခုလို့အနှုတ်ရှက်မရှိစေရဘူးတဲ့နတ်ဗမာမြတ်ဗမာမြတ်ဝမ်းဝင်ပြီးတော့စောင့်ကြပြီးတော့ဖွာလာတဲ့အမျိုးကောင်းသားမှန်ပါပါနော်မှန်ပါပါဗျာဖွာလာလဲပြီးရောအရှိဘက်ကိုမျက်နှာမူမြောက်ဘက်သို့ခုနှစ်လန်းလှမ်းအရှိဘက်မျက်နှာမူပြီးတော့ဘုရားတို့ပရိသတ်ကြီးကျင်းဝသေးတယ်ကျင်းဝပြီးတော့မှမြောက်သို့တခါတည်းလှည့်ပြီးတော့ခုနှစ်လန်းလှမ်း เอโกหามัตตมิโลกัตตาดีโลกะมังงาติอเมสงปุคคโตยะเสโทหามัตตมิโลกัตตางาติดีโลกะมังอจีสงโตปุคคโตยะเตโทหามัตตมิโลกัตตาดีโลกะมังงาติปูโซคันไดเตปุคคโตยะอยะมันติวาสาติงะยะบวะหาดีบวะนอกซงเมนัตถีดานิปุณะบวะนอกทะ ဒီဘဝကနေပြီးတော့သွားမယ်ဆိုဘဝအသိဖြစ်เสียငါမရှိတော့ဘူးလို့ကျင်းဝါသာငါဟုတဲ့ဒီမှာကျင်းဝါခဲ့မှန်ပါဗျာလောကမင်္ဂလာသည်အေကောဟမသမီလောကသာလောကမင်္ဂလာသည်အမြတ်ဆုံးဇေတောဟမသမီလောကသာဒီလောကမင်္ဂလာသည်အကြီးဆုံးသေထောဟမသမီလောကသာငါသည်ပူဇော်ခံတိုက်သည့်ပုဂ္ဂိုလ်တယောက်အယမန္တိမာဇာတိ ဒီဘဝဒီငါရဲ့နောက်ဆုံးဘဝပါပဲနတ်တီတန်ဒီပုဏ္ဏဘဝရခုငါမှာဘဝသည်ဖြစ်เสียမရှိတော့ဘူးလို့ကျင်းဝါချက်ငါခုပြင်ကျင်းဝါပြီးတော့လာခဲ့တဲ့အမျိုးသားနော်အဲ့ဒီအချိန်မှာဘုရားတို့ပြိတ္တကြီးတလောကလုံးတလောကလုံးရဲ့ဥဆောင်လောကရဲ့မြင့်ဖြောအလုံးတော်ဖွာလာတဲ့ဆိုရင်ပဲ လောကကြီးမှာအံ့ဩပွေရာနမိတ်တွေဟာ32မျိုးပေါ်ထွန်းတယ်။တကယ်ဆိုအောင်32မျိုးသောနမိတ်တွေကိုရေးဖို့မကြံနဲ့တခုမှမပြောဘူးအဲ့ဒါလေး။မှန်ပါပါဗျာ။ဟုတ်လား။မှန်ပါပါဗျာ။ဟောဒီမှာဘွားတော်မူယုံပဲရှိသေးတယ်32မျိုးပြောနေရပြီ။ဘုန်းကြီးတို့ဟောမှန်ကြံနဲ့နောက်ဟောမှန်ဗန္ဓနိငါးနေကိုကြံသေးတာ။ အဲ့ဒါကြောင့်32မျိုးတမျိုးမှမပြောပဲထားခဲ့ပါဘူး။အံ့ဩစရာနမိတ်တွေတဲ့32မျိုးဆိုတော့ဒါပေမဲ့ပရိသတ်ကစဉ်းစားပြီးတော့ကြံရင်မှာတစ်ခုနှစ်ခုတော့ပြောအောင်မယ်။အစုံအတိုင်းစီးစင်းနေတဲ့မြေကြီးတွေဟာအကုန်လုံးရပ်ပြီးတော့အညာဆန်စည်းကြတယ်။ပွင့်တတ်တဲ့သစ်ပင်မျိုးစုံတစ်ပြိုင်နဲ့အကုန်ထပွင့်တယ်။ သီးတက်တဲ့သစ်ပင်မျိုးစုံတစ်ပြိုင်နဲ့အကုန်လုံးထပြီးတော့သီးကြတယ်။ဟောဒီတော့တဲ့ရှိတဲ့ကြီးငှက်တွေပျော်လွန်းလို့တဲ့တန်းစုံကျူးပြီးတော့ပျော်မြူးတဲ့အတန်ကိုတခါတည်းတပြိုင်နဲ့မြည်ဟီးကြတယ်။နော်။မြင်းငလျင်သီးထန်စွာတုန်လှုပ်တယ်တဲ့။အရှိကနေပြီးတော့မြည်ကြီးကတဲ့အီအီနဲ့တက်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 ပြီးတော့လာအနောက်မှာနှိမ့်ပြီးတော့ဆင်းသွား။ အနောက်ကတည်းအီအီနဲ့တက်တက်ပြီးတော့လှုပ်လာအရှိမှနှိမ့်ပြီးတော့ဆင်းသွားပြီးတော့ငြိမ်ကြတော့တောင်ဘက်ကတဲ့လမ်းမြောက်ဘက်သို့နှိမ့်ဆင်းသွားမြောက်ဘက်ကတဲ့လမ်းတောင်ဘက်သို့နှိမ့်ဆင်းသွားအဲ့လိုထူးခြားတဲ့ဖြစ်ရတွေတဲ့32ပုဂ္ဂိုလ်များကစဉ်းစားတဲ့အေးဒါဟာဘုရား
Logama, two jarret, Bogo de Bobola, Buddha, Gola, Halal, Pshinida, Hayan Long Guara, Nima Velo, Jordan Biro, Erima, Nanjira, Bogunya, Tishi, Nale, Bajade. Hola. The young Yago, Chong Long Rich, Yaro Piaji, Yibade. Bandi, you got Sela Jago, Mahade Gare, Chausa, Shit, Jung, Kaso, Love You, Bajani, where. Chami song si long mani nai mai lai su phuara mu di Nalu ang miu lamma go Nalu ang miu lamma go Lo, sroji di lo ye baale, no? Oji lo bari tamya eri abaybu soji yao Bande yuga Sela jado Mahadagari ชาวเสชิจงชาวเสชิจงกะสงละบีกะสงละบีตอกจาเนเวตอกจาเนเวชังเนสงสีชังเนสงสีลงบะนีไนลงบะนีไนมหิไลสุมหิไลสุพระโรมุติพระโรมุติณัลลุอองมุลัมบาโกณัลลุอองมุลัมบาโก นัลลุอองมุลัมบาโกณัลลุอองมุลัมบาโกเอ้อะราบาณีแหละตอกจาณีบาเปียตอกจาณีเยพุทธเวเนาะครับตอกจาณีเยพุทธเวปี้ๆสู่แล้วปริตตะบันตุรก็เนาะนอกตะนี้กู้ไล่ไป